ဟယ်လိုအားလုံးပဲမင်္ဂလာပါ MNGDC ကွန်ပျူတာသင်တန်းကျောင်းမှာကြိုဆိုပါရစေ။ဒီမှာရဲ့ MNGDC ကွန်ပျူတာသင်တန်း YouTube Channel ကို Subscribe မလုပ်သေးဘူးဆိုရင် Subscribe လုပ်ထားပြီးတောင်းဆိုချင်ပါတယ်။ဒီမှာကတော့ထွေးဝင်းသစ်ဖြစ်ပါတယ်။ဒီမှာညီနဲ့ပြောပြရမယ့်သင်ခန်းစာကတော့ဒီမှာဝက်ဆိုလင်းတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်။ဒီနေ့မှာဒီလိုမျိုးဝက်ဆိုလင်းလေးပြသွားမှာဖြစ်ပါတယ်။ဖိုင်တဲ့ကပုံလေးယူလိုက်ပါမယ်။ဖိုင်ဖိုင်တဲ့မှာရှိတဲ့အိုဘက်ကနေပါမယ်။ keyboard ကဆိုရင် control o ကိုနှိပ်ပေးလိုက်ရပါတယ်။ပြီးရင်သင်္ခန်းထဲပုံလေးကိုယူလိုက်ပါမယ်။ဒီပုံလေးတွေက control ကိုပြီးပြီး select ပေးလိုက်ပါမယ်။ပြီးရင် open ကနေပါမယ်။ဒါစရင်တော့ဒီမှာပုံလေးတွေရလာပါပြီ။ဒီပုံမှာသူရဲ့ဒီ count ပန်လောကပဲလို့ဒါဖြစ်တဲ့အတက်ပန်တိုနဲ့ဟိထုတ်လိုက်ပါမယ်ပန်တိုကီယောဘကဆိုရင်ပီကိုနှိပ်ပစ်လိုက်ရပါတယ်မင်္ဂောဇုံးချလိုက်ပါမယ်ပြီးရင်စာစင်မဲ့နေရာလေးမှာကလစ်ရှဲချလိုက်ပါမင်္ဂောအနေကကြည့်ပြီးပြုတ်လိုက်ပါမယ်ဒီမှာဒီပုံနေတဲ့ဒီလမ်းကြောင်းလေးကိုဆက်ရှင်နေဆိုရင်အတော့ဖီဖီအလီတီတီမှာဒီအစားလေးကိုကလစ်ရှင်းနေပါမယ်ဒါအစင်းတော့ပြတ်တော့ပါပြီဆိုရင်ကန်တော့စနေပဲဆက်လိုက်ပါမယ်ဒီမှာဒီလမ်းကြောင်းလေးကိုရွှေ့ရှင်နေဆိုရင်အပြင်ပြင်နဲ့ရှင်းပြလို့ရပါတယ ထားရဲဆိုရင်ကောင်တော့ဇင်းနဲ့ပဲဆက်လိုက်ပါကောင်တော့ဇင်းနဲ့ပဲပြန်ဆက်လိုက်ပါမယ်ကတော့ဇင်းနဲ့ပြပြဆက်လိုက်ပါဒီမှာအစင်ပြင်းတဲ့အနေထားကိုယူလိုက်ပါမယ်ပြန်ရည်ကြည့်ထပါမယ်မက်ဆလက်ရှင်ကိုနှိပ်ပါမယ်ဖီတာရီဒက်စမာနာဝင်းမဲထပ်လိုက်ပါမယ်ပြန်အိုကေကိုနှိပ်ပြရပါတယ်ကီဘောဘကဆိုရင်တော့အန်ဒက်ခေါက်ပြန်မှာဖြစ်ပါတယ်ဒီမှာဒီအပြင်ဆက်တဲ့ကိုဖြည့်ရှင်တယ်ဆိုရင်ဆလက်ဆလက်မှာရှိတဲ့ inverse ကိုညှိလိုက်ပါကီဘောဘကဆိုရင် shift ရဲ့ control ရဲ့အန်ကိုနှိပ်ပြရပါတယ်အဲဆက်တဲ့ဒီမှာအပြင်ဆက်တဲ့ပြတ်တော့ပါပြီပြန် layer ပေါ်ပါမယ်layer ဒီမှာရှိတဲ့ new layer bia copy ကိုနှိပ်ပါမယ် keyboard ကဆိုရင် control j ကိုနှိပ်ပြရပါတယ်။ဒါကြောင့်ဒီမှာ layer ပေါ်ပြီးတော့ပါပြီ
ပြီးရင်မုတ်တူလေးကိုကလေးချနေပါမယ်မောက်ဖီဖီဆွလာလိုက်ပါဒီနေရာတော့ရောက်ပြီဆိုရင်တော့မောက်ကိုလွှဲလိုက်ရပါပြီပြီးရင်ဒီတောင်ကနေပုံကိုရှုံလိုက်ပါမယ်ဒီမှာဒီသူရဲ့ခေါင်းလေးရကောအောက်ကိုရောက်ရှင်နေဆိုရင်ဒီလေးရကိုဖီဖီဆွရလိုက်ပါဒီညာထဲမှာထားရှင်နေဆိုရင်ဒီလော်လန်းနဲ့ကြောပေါ်နေပြီဆိုရင်လွှဲလို့ရပါပြီဒါဆိုဒီမှာလေယာကအောက်ကိုရောက်တော့ပါပြီဒီဘုံကဆောင်းရှင်နေဆိုရင်ဒီမှာဒီလော်မြောက်ကလေးပေါ်နေပြီဆိုရင်တော့ဘုံကဟိုတက်ထိပ်ပြီးရပါပြီပြီးရင်အမဲရှိပြလိုက်ပါကီဝဘကဆိုရင်အန်တာခောက်ပြီးရပါတယ်ဒီတန်းကနေဘုံကိုရှုံလိုက်ပါမယ်အဲ့ပြန်နေနေရာရှိပြလိုက်ပါမယ်ပြီးရင်အမဲရှိပြလိုက်ပါကီဝဘကဆိုရင်အန်တာခောက်ပြလိုက်ရပါတယ်ဆိုရင်ကန်တော့ဇင်းနဲ့ပြဆလိုက်ပါမယ်ဘုံကနေကြည့်ပါမယ်ဆိုရင်ကန်တော့ဇင်းနဲ့ပြဆလိုက်ပါမယ်ဒီပုံလေးဟိုတက်လေ့ရှင်နေဆိုရင်ဒါမှဒီလိုမြောက်ကလေးပုံနေပြီဆိုရင်တော့လေ့လို့ရပါပြီဒီတန်းတန်းကလေးနည်းနည်းကြည့်ပြလိုက်ပါမယ်ပြီးရင်အဲ့မြန်နေနေရာချလိုက်ပါမယ်အမှန်ရှိပြလိုက်ပါကီယောဘကဆိုရင်အန်တာခောက်ပြလို့ရပါတယ်ဒီမှာဒီပုံကိုပြန်ပြုလို့ရှိနေဆိုရင်ကလေးတစ်ချက်ညှက်လိုက်ပါပြီးရင်အဲမျက်လေးနဲ့နည်းနည်းရှေ့ပြလိုက်ပါမယ်အဲမျက်နဲ့နည်းနည်းရှေ့လိုက်ပါမယ်ဒီထားလေးကိုထားလိုက်ပါမယ်ဒီပုံလေးကိုလည်းပန်တလေးနဲ့ထိလိုက်ပါမယ်ပန်တော့ကီဝဘကဆိုရင်ပီကိုနှိပ်ပြလိုက်ရပါတယ်ပြီးရင်ဇုံကိုရှေ့လိုက်ပါမယ်စာစမဲနေရာလေးမှာကလေးလေးရှေ့ချလိုက်ပါပြီးရင်မောက်ကဖီဖီဆွေးလို့ရပါပြီကတော့ဇနေပဲဆလိုက်ပါမယ်ဒီပုံနေတဲ့အညောင်းလေးကိုဖျက်ချင်တဲ့ဆိုရင်အတော့ဖိဖိဒီအလေးအစလေးမှာကလေးချင်းညှက်လိုက်ပါအဲ့ဒါစဉ်းစားပြတ်တော့ပါပြီကတော့ဒီနေ့ပဲဆက်လိုက်ပါမယ်
ညီမစာမေးလဲဆုံးမဲဆုံးပြီဆိုရင်ဒီလိုအဝဲပုံစံတဲ့ပုံမှာဖြစ်ပါတယ်။ပြီးရင်မောက်ကိုဖိဖိဆွလိုက်ပါ။ပြင်ထားမှာထလိုက်ပါမယ်။ပြီးရင်ရိုက်ကြည့်ထားပါမယ်။မဲဆလချက်ကိုနှိပ်ပါမယ်။ဖက်ဒိုင်ရက်စ်မှာတော့ဝင်းမဲထလိုက်ပါမယ်။ Okay ကိုနှိပ်ပါမယ်။ဒါဆိုဒီမှာအပြည့်စနဲ့ဝင်နေပါတယ်။ဒီအပြည့်စနဲ့ကိုဆက်ရှင်တယ်ဆိုရင်ဆလက်မှာရှိတဲ့ Inverse ကိုနှိပ်ပါမယ်။ Keyboard ကဆိုရင်shift ရဲ့ control ရဲ့ angle နှိပ်ပြရပါတယ်။ဒါဆိုရင်တော့ဒီမှာ selection နဲ့ပြတ်သွားပါပြီ။ပြီးရင် layer ပေါ်ပါမယ်။ layer ထဲမှာရှိတဲ့ new ဒီမှာ layer ဘီယာ copy ကိုနှိပ်ပါမယ်။ keyboard ကဆိုရင် control j ကိုနှိပ်ပြရပါတယ်။ဒါဆိုဒီမှာ layer လဲရပြီးတော့ရသွားပါပြီ။ move tool ကို click နှိပ်ပါမယ်။ပြီးရင် mouse ကိုဖိပြီးဆွဲလိုက်ပါနေရရပြီဆိုရင်လွှဲလိုက်ရပါပြီ။ပြီးရင်ဒီ down line ကနေရှင်းလိုက်ပါမယ်။ဒီနေ့မှာဒီကောင်းလျာကအပေါ်ကိုရောက်နေပါတယ်။ဒီကောင်းလျာကဒီအင်းရလျာအမှထားချင်နေဆိုရင်နေရာလေးကမောက်ဖိပြီးဆွဲလိုက်ပါ။ဒီနေရာတော့ရပြီဆိုရင်တော့မောက်ကိုလွှဲလို့ရပါပြီ။အပေါ်ကျရှင်တရှင်နေဆိုရင်လည်းမောက်ကပြေးဆွဲလိုက်ပါဒီနေရာထဲမှာထားရှင်နေဆိုရင်ဒီလိုလမ်းနဲ့ကြောပေါ်နေပြီဆိုရင်တော့မောက်ကိုလှည့်လို့ရပါပြီဒီနေရာထဲမှာဝဲထားလိုက်ပါမယ်ဒီနေရာထဲမှာထားရှင်နေဆိုရင်ဒီလိုလမ်းနဲ့ကြောပေါ်နေတယ်ဆိုရင်မောက်ကိုလှည့်လိုက်ပါဒါဆက်ဒီမှာလေယာကအောက်ကိုရောက်တော့ပါပြီပြီးရင်ဒါနဲ့ကလည်းရှင်းလိုက်ပါမယ်အဲ့ဒီနေနေရာချလိုက်ပါမယ်နော်နည်းနည်းတက်လိုက်ပါမယ်။အဲ့ပြန်နေနေရာချလိုက်ပါမယ်။ပြီးရင်အမြန်ရှစ်ပြလိုက်ပါ။ keyboard ဘက်ကဆိုရင် enter copy လုပ်ရပါတယ်။ဒီနမှာ color ရှိရှိနေဆိုရင် color selection အတွင်းနဲ့ select ပြလိုက်ပါ။ကလာပြလိုက်မယ်ပုံလေးရလေးကိုကယ်လီရှင်းနေပါမယ်ပြီးရင်ဒီပရက်ဆာအကြည့်သေးကိုတော့ keyboard မှာရှိတဲ့ letter quizzer keyboard နဲ့အကြည့်သေးလို့ပြရပါတယ်ဒါမှမဟုတ်ဒီမြားလေးကိုကယ်လီရှင်းနေလိုက်ပါဒီမှာ size ဆိုပြီးရှိပါတယ် size မှာလည်းပရက်ဆာကိုအကြည့်သေးလို့ပြရပါတယ် size သေးတယ်ဆိုရင်ဒီမှာပရက်ဆာသေးသွားမှာဖြစ်ပါတယ် size ကြီးတယ်ဆိုရင်ဒီမှာပရက်ဆာကြီးသွားမှာဖြစ်ပါတယ်ပြန် selection ပြလိုက်ပါမယ်ဒီ selection ကိုပြန်ထုတ်ရှင်တယ်ဆိုရင် keyboard က auto ဖြစ်ပြီး selection လုပ်ပြရပါတယ်ပြန် image မှာရှိတဲ့ adjustment မှာ color blend ကိုနှိပ်ပါမယ် keyboard ကဆိုရင် control b ကိုနှိပ်ပြရပါတယ်ပြန် color ရှင်းပါမယ်ဒီမှာအဝိုင်းအောင်လေးကိုနည်းနည်းပြင်လိုက်ပါမယ်။နောက်ဒီမှာကလာနဲ့ညင်တော့ပါပြီ။ပြီးရင် okay ကိုနှိပ်ပါမယ်။ဒီ selection လေးကိုဖြည့်ရှင်တယ်ဆိုရင် keyboard က control d ကိုနှိပ်လိုက်ပါ။ဒါဆိုရင် selection လေးပြတ်သွားပါပြီ။သူ့ကလည်းကလာရှင်းပါမယ်။ဒီခေါင်းလေးရလေးကို click ချက်ညှက်လိုက်ပါမယ်။ပြီးရင် quick selection တွန်းနဲ့ဆက်ရပြလိုက်ပါမယ် keyboard ကဆိုရင် w ကိုနှိပ်ပြရပါတယ်ဒီမှာဒီပုံရဲ selection လေးကိုဖြည့်ချင်တယ်ဆိုရင် auto ကိုဖိပြီး selection လေးကိုပြန်နှုတ်ပြရပါတယ်ပြီးရင်ဒီ parameter ကိုအကြည့်သလိုရှင်တယ်ဆိုရင် keyboard မှာရှိတဲ့ letter quizzer keyboard နဲ့အကြည့်သလိုပြရပါတယ် auto ကိုဖိပြီးဒီ selection လေးကိုပြန်နှုတ်လိုက်ပါမယ်ပြီးရင် image ဒီမှာရှိတဲ့ adjustment color blend ကိုနှိပ်ပါမယ် keyboard ကဆိုရင် control b ကိုနှိပ်ပြရပါတယ်ပြီးရင် color နည်းနည်းရှင်းနိုင်ပါမယ်
ပြင်โอเคကိုညှက်လိုက်ပါမယ်ပြီးတော့ဗကဆိုရင် enter ခောက်ပြလိုက်ရပါတယ်ဒီ selection လေးကိုဆက်ရှင်တယ်ဆိုရင်ပြီးတော့ဗက control d ကိုညှက်လိုက်ပါဒါဆိုဒီမှာ color နဲ့နည်းနည်းချိန်တော့ပါပြီသူကအလင်းနည်းနည်းတင်ချိန်တယ်ဆိုရင် selection ပြလိုက်ပါ selection လေးကိုနှုတ်ချိန်တယ်ဆိုရင် auto pp နှုတ် auto ကို pp selection နှုတ်ပြလိုက်ရပါတယ်ပြီးရင် email immediate machine adjustmentလေဗယ်ကိုနှိပ်ပါမယ်ကီးဘောကဆိုရင် control l ကိုနှိပ်ပြလိုက်ရပါတယ်ပြီးရင်အလင်းနည်းနည်းတင်လိုက်ပါမယ်ပြီးရင် okay ကိုညှက်လိုက်ပါ selection ဖြည့်ချင်တယ်ဆိုရင် slash select machine တဲ့ d select ကိုညှက်လိုက်ပါကီးဘောကဆိုရင် control d ကိုနှိပ်ပြလိုက်ရပါတယ်ဒီမှာဒီ la color နဲ့ဒီမျက်နှာကလည်းကမညီပါဘူးသူရဲ့ဒီ len နဲ့သူရဲ့ခေါင်းလေးတွေက color ရှိပါမယ်quest selection နဲ့ quest selection တွင်းနဲ့ select ပြလိုက်ပါမယ်ကီးဘောဒ်ကဆိုရင် w ကိုနှိပ်ပြလိုက်ရပါတယ်ပြီးရင်ဒီ in area လေးကို click ရှင်းရလိုက်ပါ parser အကြည့်အသေးကိုတော့ကီးဘောဒ်မှာရှိတဲ့ letter quest command နဲ့အကြည့်အသေးလုပ်ပြလိုက်ရပါတယ်ပြီးရင် select ပြလိုက်ပါမယ် selection လုပ်ရှင်နေဆိုရင် auto ကို pp selection နှုတ်ပြလိုက်ရပါတယ်ပရစက်အကြည့်သေးကတော့ QR မှာရှိတဲ့ data quest command လေးနဲ့အကြည့်သေးလုပ်ပြလိုက်ရပါတယ်ဆက်ရှင်နောက်ရှင်နေဆိုရင် auto pp selection ရေးနဲ့နှုတ်ပြလိုက်ရပါတယ်ဒီကိတော့လေးကိုလည်း selection ပြလိုက်ပါမယ်ဆက်ရှင်နောက်ရှင်နေဆိုရင် auto pp selection ရေးနဲ့နှုတ်ပြလိုက်ရပါတယ်ဆက်ရှင်တွေကအတော့ pp နှောက်လိုက်ပါမယ်ပြီးရင် email immediate machine adjustment level နှိပ်ပါမယ်ကီးဘောဒ်ကဆိုရင် counter l နဲ့ပြလိုက်ရပါတယ်ပြီးရင်အလင်းနည်းနည်းတင်လိုက်ပါမယ် okay ကိုနှိပ်ပါမယ်ကီးဘောဒ်ကဆိုရင် enter ခောက်ပြလိုက်ရပါတယ်ပြီးရင် color ရှင်ပါမယ် email adjustmentColor business ကိုနှိပ်ပါမယ် keyboard ကဆိုရင် control b ကိုနှိပ်ပြလိုက်ရပါတယ်ပြီးရင်အလင်းနည်းနည်း sorry ပြီးရင် color နည်းနည်းရှင်းလိုက်ပါမယ် color တွေပြုလုပ်လိုက်ပါမယ်ပြီးရင် okay ကိုနှိပ်ပါမယ် keyboard ကဆိုရင်အဲ့ဒါကပြလိုက်ရပါတယ်။ဒါဆိုဒီမှာ color နဲ့ညီတော့ပါပြီ။ဒီ selection လေးကိုဖျက်ချင်တယ်ဆိုရင် slash select မှာရှိတဲ့ d select ကိုညှိလိုက်ပါ။ keyboard ကဆိုရင် control d ကိုနှိပ်ပြလိုက်ရပါတယ်။ဒါဆိုဒီမှာ selection လေးပြောတော့ပါပြီ။ဒီမှာ background ထည့်ချင်တယ်ဆိုရင်ဒီပုံလေးကို background ထည့်ပါမယ်။ module လေးက click ချနေပါမယ်။ပြီးရင်မောက်ကိုပြပြဆွဲလိုက်ပါဒီနေ့ထဲမှာရောက်ပြီဆိုရင်တော့မောက်ကိုလွှဲလို့ရပါပြီပြီးဒီဒေါင်းကနေပုံကိုရှိပြလိုက်ပါမယ်အဲ့ဒီနေ့ထဲနေရာချလိုက်ပါမယ်ပြီးရင်အမှန်ရှိပြလိုက်ပါ keyboard ကဆိုရင် enter copy လို့ရပါတယ်ဒီမှာတော့ဒီ background ပုံလေးရာကအပေါ်ကိုရောက်နေပါတယ်မောက်ကူပီပီအတော့ဆက်ရလိုက်ပါဒီနားလေးမှာထားရှိနေဆိုရင်ဒီလိုလဲနေကြပုံနေပဲဆိုရင်တော့လွှဲလို့ရပါပြီပြီးရင်ဒီလေယာကိုလုံးကိုရှစ်ကိုပီပီဆက်လိုက်ပြလိုက်ပါဒီနားလေးမှာကလစ်ချင်နေပါမယ်ဒီလေယာထိဆက်လိုက်ပြရှင်နေဆိုရင်ရှစ်ကိုကီးဘောဒ်ကရှစ်ကိုဖိတာပါပြီးရင်ဒီလေယာ1စနေနေရာလေးကိုကလစ်ချင်ရလိုက်ပါဒါဆိုရင်တော့အကုန်လုံးမှာဆက်လဲဝင်တော့ပါပြီလေယာအကုန်လုံးကိုပေါင်းချင်နေဆိုရင်လေယာထိမှာရှိတဲ့match layer ကိုညှက်လိုက်ပါ keyboard ကဆိုရင် control e ကိုနှိပ်ပြလိုက်ရပါတယ်ဒါဆက် layer အကုန်လုံးပေါင်းတော့ပါပြီပြီးရင် element နဲ့ရှစ်လိုက်ပါရှစ်လိုက်ပါမယ်နည်းနည်းတော့ဒီ down ကနည်းနည်းတင်းလိုက်ပါမယ်ပြီးရင်အမှန်ရှစ်ပြလိုက်ပါ keyboard ကဆိုရင် enter copy လိုက်ရပါတယ် element နဲ့နည်းရှစ်လိုက်ပါမယ်
ဒါစဉ်းစားဒီမှာဒီလိုမျိုးဝက်စုံလေးလေးပြီးတော့ပါပြီဒီပုံလေးကတင်ထားရှိနေဆိုရင် fine ဖိုင်ထဲမှာရှိတဲ့ shift အောက်ကနေပါမယ် keyboard ကဆိုရင် shift ရဲ့ control ရဲ့ s ကိုနှိပ်ပြလိုက်ရပါတယ်ပြီးရင်တင်မဲ့ဖိုင်လေးကိုရွှေ့လိုက်ပါဒီဖိုင်လေးမှာတင်လိုက်ပါမယ်။တင်မဲ့ဖိုင်မှာတင်မဲ့ဖိုင်လေးကိုကလေးလေးနဲ့ရှင်းနေပြီးဖွင့်လိုက်ပါမယ်။ဖိုင်လေးဆိုပြီးရှိပါတယ်။ဖိုင်လေးမှာတော့မိနေတဲ့အမင်ကိုရေးပြလို့ရပါတယ်။ဇမဒီဘုံကနောက်ထပ်ပြန်ပြလို့ရှိနေဆိုရင် PSD ဖဲပုံစံနဲ့သိမိရဖြစ်ပါလေ။တင်မပြီးရှိတော့ဘူး။ဒီတန်းလေးပဲသိထားရှိနေဆိုရင်တော့ဂျေဘဲပုံစံနဲ့သိလိုက်ပါ။ဂျေဘဲကိုလည်းသိလိုက်ပါမယ်။ဒီမှာ save item မှာတော့ဂျေဘဲပုံစံနဲ့ပဲသိလိုက်ပါမယ်။ပြီးရင် save ကိုညှိလိုက်ပါမယ်။ဂျေဘဲ option အပေါင်းမှာတော့ quality မှာအမြဲတမ်းစနဲ့ထပ်ပြမှာဖြစ်ပါလေ။ okay ကိုနှိပ်ပါမယ်။ဒါဆိုရင်တော့ဒီဘုံလေးကိုသိမိတော့ပါပြီ။ဒါဆိုရင်ညီမကြီးနဲ့ရှင်းပြပေးတဲ့ဝက်စုံလင်းတဲ့သင်္ကေတလေးကိုနိုင်လီမီလိုမြင်နေပါလေ။ညီမရဲ့ဒီသင်္ကေတကိုကျန်နေတဲ့တယ်ဆိုရင်တော့ line access ကလေးလောသေးပါအောင်နော်။ရှိရှိတဲ့တယ်လေးအားလုံးကိုကျေးဇူးတင်ပါတယ်။